ပြောကြီးဘယ်လိုခေါ်ရင်ကောင်းလဲသူလာပါအောင်လို့ခေါ်မလဲမကြခင်ကမှပူပူနွေးနွေးအိမ်အောင်ကြထားတဲ့ကောင်းလေးဖြိုးကြီးကိုဖိတ်ခေါ်ပါတယ်ဖြိုးကြီးဘာတခြင်းလေးစုံမလဲကိုဖြိုးကြီးဒီရှိုးမှာစုံရတဲ့စီကျွန်တော်တို့ကတီဗီဒါပရိသတ်ကမသိသေးဘူးအဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းတော့ပြောစရာလေးရှိမယ်ထင်တယ် ကျွန်တော်ဖေရေးထားတဲ့တခြင်းတစ်ပုဒ်ကိုထပ်ဆိုချင်ပါတယ်အချက်ချောင်းလေးချမ်းပါဆိုတဲ့တခြင်းကိုဆိုချင်ပါတယ်အချက်ချောင်းလေးချမ်းပါဆိုတာပေါ့နော်ဦးမြင့်ကိုရေးထားခဲ့တဲ့တခြင်းဟုတ်ပါဘူးခင်ဗျဟုတ်ပြီနားထောင်ကြည့်မယ် Thank you.